မနာလိုမှုကအတ္တကိုမွေးဖွားပေးပြီးလူချင်းစိတ်ကအစပြုခဲ့တဲ့အရာ နိုင်စီရတေးသည့်အထိငါအပေါ်မှာပဲယူသွဆွဲလိုက်နေစီ ကျမတို့ဘာလို့ဒီလိုလုပ်ရတာလဲ မိသားစုရဲ့လျှို့ဝှက်ချက် အမမန်ချမ်းရဲ့ပြုတ်ဝက်ချက်တသက်လုံးဖုံးကွယ်ထားပြီ အချစ်နဲ့အမှန်တရားကိုရှာဖွေရင်းနှလုံးသားကမမျော်လင့်ထားတဲ့အချစ်ကိုတွေ့မြင်ခံစားရမယ်မိမိလေရ စင်းနဲ့ပြေးပါဘလို့နီးနဲ့မှချစ်ကြလို့မဖြစ်ဘူး မင်းဒီစာကိုငါရဲ့ရှေ့နေဖီဆန်းစီကိုမရောက်အောင်ပို့ပေးပါ အမေဘာလို့ဒီလိုမျိုးလုပ်ရတာလဲဟမ် အချစ်မိသားစုနဲ့ကံကြမ္မာကိုမြန်မာလူကန်စကားပြောနဲ့ချစ်ချစ်လေးလေးခံစားရစေမယ့်ဒီဇာတ်ကားလေးကိုဇူလိုင်လ23ရက်နေ့မှာစတင်ပြီး Channel 7ရဲ့တနင်္လာနေ့မှတောက်ကြနေ့ညနေ9:00နာရီအချိန်တိုင်းခန်းစားကြည့်ရှုနိုင်ပါပြီ။